မိတ်ဆွေတို့လက်လာပါရှင်လန်းအောင်နောက်ပြီးတော့ဝင်သမျှငွေတွေမြဲအောင်ဥစ္စာပစ္စည်းတွေတိုးပွားအောင်အဲ့လိုမျိုးတိုးပွားလာအောင်လှုပ်တော်နီးလေးပေါ့ဗျာငွေကျင်းပစ္စည်းဥစ္စာများများဆဆပိုင်ဆိုင်အောင်တိုးပွားအောင်လုပ်တဲ့နီးလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ကျော်စင်းဖန်ပါကျွန်တော်ဖုန်းနံပါတ်ကတော့3992553508ပါအဲ့ဒီဖုန်းနံပါတ်ကိုဆက်ပြီးတော့ဗီဒီယိုမေးလို့ရပါတယ်เนาะဗီဒီယိုဟောပြောခြင်းကတော့မနေ့9နိုင်ရက်နေ့ညနေ3နိုင်ခွင်းမှာပဲကျန်တဲ့ချိန်ဒီမှာမဟောပါဘူးเนาะကဲကျွန်တော်မိတ်ဆွေတွေကိုဥစ္စာပစ္စည်းများများဆဆပိုင်ဆိုင်မှုငွေကြေးလက်လာပါရှင်လန်းအောင်လုပ်ရမယ့်နည်းလေးကတော့ငါးတစ်တာတပူလို့ပါတယ်ငါးတစ်တာကတော့ဒီလိုမျိုးမိသားစုပုံလေးနဲ့ငါးတစ်တာဖြစ်ရမယ်အဲ့တော့အဲ့ဒီငါးတစ်တာရဲ့ဘေးမှာငါးတစ်တာရဲ့ဘေးမှာမိမိရဲ့ပတ်စုပုံလေးတစ်ပုံကတ်လိုက်ပါပြီးတာနဲ့မြင့်မြတ်သောနေရာကြိုက်တဲ့နေရာမှာတင်ထုံးပါဒီပုံမှာထုံးမယ်မနေ့တခါညတခါမနေ့တခါညတခါမိထုံးမယ်ငါးတစ်တာเนาะအဲ့တော့ပိုင်ဆိုင်မှုကိုယ်စီကိုကိုလိုချင်သောအရာတွေကိုဖြစ်ချင်သောအရာတွေကိုတိုင်တဲ့စုကောင်းမှဖြစ်ပါတယ်ပစ္စည်းဥစ္စာတွေပိုင်ဆိုင်မှုငွေကြေးတွေမြန်မာစသားဝင်ဖို့စုဆောင်မိသည့်အထိငွေကြေးတွေဝင်အောင်စုတောင်းမယ်ဝင်သမျှငွေတွေလည်းအလဟသစီလို့ပေါ့ချပြီးမထွက်အောင်စုတောင်းမယ်အဲ့တော့ဒါကတော့ဒီပေါ်လေးမှာတင်ထွန်းလိုက်တာနဲ့ရောင်းပန်းဝယ်ပန်းတွေလည်းပွင့်သွားမယ်စီးပွားလက်လာပါတွေလည်းကောင်းသွားမယ်ကြိုက်တဲ့နေရာမှာထွန်းလို့ရပါတယ်ကို့အိပ်ရဘေးမှာထွန်းလည်းရပါတယ်ဈေးရောင်းတဲ့သူတွေကလည်းကို့ရဲ့ဇပွဲလေးပေါ်မှာတင်ထွန်းလို့ရတယ်ကြိုက်တဲ့နေရာမှာထွန်းပေါ့ဗျာအဲ့တော့လဲပြီးတော့မီးမလောင်ဖို့တော့လိုတာပေါ့နော်အဲ့တော့တခါတော့ကကျွန်တော်ရွှေမြော်ဖះမှာဗီဒီယိုဟောတော့ကဖုန်ကြီးတစ်ပါးကစွန့်ကန်ကြွားတယ်ဖန်အမျိုးတဲကိုစွန့်ကန်ကြွားတယ်အဲ့ဒါနဲ့ तू ကကြွက်ကြီးကြွက်ကြီးနဲ့အဲ့ဒီကိုတော့ကတခါကြီးတဲ့ဥစဉ်ဝတ္ထုငွေတွေပျောက်သွားလို့တဲ့အဲ့ဒါမီးထွန်းကျင်တယ်တဲ့အဲ့ဒါဖျောင်းနိုင်လေးကိုလှုပ်ပေးလိုက်တာပေါ့ဖျောင်းနိုင်လေးကိုအဲ့မှာရွှေတွေပါလေချချက်ပြီးပြီးတော့စမတွေပါဆွတ်ဆက်ပြီးတော့အဲ့ဒါတကူဖန်အင်းတွေပါနေနဲ့အဲ့ဒါမျိုးလှုပ်ပြီးတော့ပေးလိုက်တာပေးလဲပေးလိုက်တော့အဲ့ဒီဖုန်ကြီးကဘယ်နေရာမှာထွန်းရမလဲတဲ့မေးတယ်အဲ့တော့ပတ်စံထားတဲ့နေရာထွန်းပေါ်ဖျားဆိုပြီးတော့ပြောလိုက်တာပြောလဲပြောတော့အဲ့ဒီဖုန်ကြီးပြန်ကြွသွားတယ်သူ့ကြောင်းကိုသူ့ဘာပြန်ကြွသွားတယ်အဲ့ကြွသွားတဲ့အချိန်မှာပါတဲ့မှာမကြတော့နောက်တစ်2ရက်3ရက်နေတော့အဲ့ဒီဖုန်ကြီးကစကားမပြောဘူးတွေ့တိုင်းလေမျက်နှာကြီးဟိုဘက်မဲ့မဲ့ပြီးတော့သွားတာအဲ့ဒါနဲ့တပတ်လောက်နဲ့နေတဲ့ဥစဉ်ဘာတာဖြစ်လို့လဲဥစဉ်ကိုတပိတော့လှုပ်ပေးတာပတ်စံနဲ့တပြားမှမอยู่ဘလို့ဖြစ်လို့တပိတော့တွေ့တိုင်းမဲ့မဲ့သွားတာလဲဆိုတော့တခါကြီးတဲ့တခါကြီးပြောတော့ပတ်စံထားတဲ့နေရာမှာထုံးဆိုအဲ့လေပတ်စံထားတဲ့နေရာမှာထုံးရမှာလေဖရားဆိုအဲ့နဲ့အခုဥစဉ်ကြောင်းလေးမိလောင်သွားကြီးတဲ့ဟာဘာဖြစ်လို့လောင်တာလဲဆိုတော့ तू ကတဏိကြားမှာဖက်ကြားမှာ तू ကပတ်စံကိုညှက်ထားတယ်အဲ့ဒီနားမှာထုံးမှာတော့ဒီသူ့ကြောင်းမိလောင်ပြီပေါ့ຫນွေရလဲအပူဝါပြင်းဒီခေါင်မိုးနဲ့ကတ်တဲ့နေရာမှာ तू ကဝလုံးတန်းထုတ်တန်းပေါ့အဲ့ထုတ်တန်းပေါ်မှာ तू ကပတ်စံထားတဲ့နေရာနဲ့မိအောင်ဆိုပြီးထုံးတာဒီပါတကူပန်းအင်းနေပါတွေကကတ်ထားတော့အဲ့ကအပူချိန်ရပြင်းပြီးတော့သူ့ကြောင်းမီးလောင်သွားအောင်နော်အဲ့ဒါလိုလည်းမဖြစ်စေနဲ့အဲ့တော့ညံနဲ့ရှင်ပြီးတော့အသုံးချပါနော်လူရာသီဖြစ်တဲ့အတွက်ကြောင့်မီးကိုလည်းအထူးဂရုစိုက်ပါနော်မီးဆိုတာမပေါ်စားနဲ့ဟလားအဲ့ဒီလောက်ပါပဲကျွန်တော်မိတ်ဆွေတွေစီးပွားဥစ္စာများတိုးတက်ပြီးတော့တာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်ပါစေဘဝတစ်ချောင်းလုံးစားရေးတောင်းရေးနေရေးထိုင်ရေးတွေအတွက်မပူမပင်မတောင်းမတမကြောင်းမကြရသောပြည့်စုံကုန်လုံးသောကိုဖြစ်ပါစေလို့ကျွန်တော်ကျော်စင်းဖန်ကလိုက်လေလေလေမေတ္တာပို့သဆုတောင်းပေးပါရစေဗျာ